ကျွန်တော်ရဲ့ BK YouTube channel နေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါဒီနေ့ကျွန်တော်ညဝေပြည်မှာအကြမ်းငါလေးကတော့အဒီခမင်းများပေါ့နော်ဒီ channel တို့အဒီ Google Play Store ပေါ်မှာ download မြန်တဲ့ဒီအဆောင်ဝဲလေးတွေဘယ်လို download ရမလဲဆိုတဲ့နည်းလမ်းလေးကိုကျွန်တော်အညဝေပြည်တော့ကျင်ပါတယ်။နည်းလမ်းကတော့အများကြီးရှိပေမယ့်အခုအကျွန်တော်ခုပြန်နေတဲ့နည်းလမ်းကတော့ရိုးရှင်းပါလိမ့်ဗျာ။software တစ်ခုခံပြီးတော့တခြား software တောင်းတာဖြစ်ပါလေခင်ဗျာကျွန်တော်ဒီတောင်းတဲ့အချိန်မှာကျွန်တော်ဒီ Google Play Store မှာဥပမာ COC Clash of Clans တို့ဖြစ်တဲ့ဒီအခုလက်ရှိအများဆုံးနိုင်ငံခြားမှာငွေလဲငွေထုတ်အငွေတင်းငွေထုတ်လုပ်နေတဲ့ဒီ PayPal လို့ application တွေလို့ဆိုရင်ဒီ Google Play Store မှာတောင်းဖို့ဆိုတော့ကျွန်တော်နိုင်ငံတကာကျတော့မရပါဘူးရရခွင့်ပြုချက်မရှိဘူးเนาะအဲကြတော့ဒါမှမရကျွန်တော်ဘယ်လိုဒါမလဲဆိုတော့လေဟိုကျွန်တော်ဒီနေမြဝေပြီးသားချင်းပါလေဟိုကျွန်တော်ဒီ YouTube channel ကိုအခုမှကျွန်တော်ဗီဒီယိုဗီဒီယိုစပြီးတော့ကြည့်ရှုတဲ့မိတ်ဆွေများအတွက်ကျွန်တော်ရဲ့ YouTube channel ကို subscribe မလုပ်ရသေးရင် subscribe button လေးနဲ့တူခံရနေတာပြီးဖို့မိတ်ဆွေရက်ခံပါလေဟုတ်ကဲ့ဆက်လိုက်ကြအောင်ဗျာဟုတ်ကဲ့ပါအခုကျွန်တော်ဒီနော် Play Store ပေါ်မှာဆန်ခင်ဗျာကျတော့ကျွန်တော်ဒီနေနိုင်မယ်Clash of Clans လောက်ရနိုင်မယ်နော် Sim Clash of Clans Clash of Clans လောက်ကျွန်တော်ရနိုင်ပြီမယ်ဒါပေမဲ့သူရဲ့မူရင်း Original Software ကျတော့မပေါ်တော့မပေါ်လာဘူးဗျအဲကျတော့အခုတခြားတခြားဟာဆန်းရှင်းမယ်ပေပန်ပေပန်လို့ရိုက်ပြီမှလည်းပေပန်နဲ့ပေပန်နဲ့မူရင်သူရဲ့ဒီ original software မပေါ်ဘူးရ။ဘာဖြစ်လို့လဲဆိုတော့ပေါ်ခင်းရင်တောင်မှကျွန်တော်နိုင်ငံတောင်းခင်းမရလို့ပဲ this is not available in your country လို့ပဲပေါ်နေမှာပါ။ဘာဖြစ်လဲဆိုတော့ကျွန်တော်တို့ကဒီမြန်မာနိုင်ငံနေဒီကတောင်းခင်းမပေးထားလို့ဝင်ဖြစ်ပါတယ်နော်။အဲကျွန်တော်ဒီ location ကမြန်မာဆိုတော့မရပါဘူး။ဒီတော့ကျောင်းကျွန်တော်ဘယ်လိုလုပ်မလဲဆိုတော့ဒီမှာကျောင်းခုဒီ GVPN ဆိုတာတွေ့လာမှတည်ပြ။ဟုတ်ကဲ့ဒီမှာပါ။ဒီ software လေးကိုခံပြီးတော့ကျွန်တော်ကဒီ Play Store ပေါ်မှာကျွန်တော်လိုချင်တဲ့ဒီ software လေးကိုဘယ်လိုတောင်းမလဲဆိုတော့ကျွန်တော်ပြောပြပြီးတောင်းမှာဖြစ်ပါနေ။ဟုတ်ကဲ့အခုလက်ရှိတော့ဆက်ရနော်။မင်းဆိုတော့ဒီ Play Store ပေါ်မှာရှိတဲ့ဒီ GVPN လို့ကိုရရှိလိုက်ပါ။VPN လို့တိုင်းအချက်လိုက်ပါ VPN โอเค VPN လို့ပေါ်လာပြီဆိုအများကြီးပေါ့နော်ဒါပေမဲ့အခုလက်ရှိကျွန်တော်တောင်းနေတဲ့ software ကျတော့ဒီဟာပါဒီ GVPN Free Unlimited Simsense ပြီးတော့အဘနော်ဒါဆင်ပြီးပါလိမ့်ခင်ဗျဒီတော့ဒါကျွန်တော်က install ပြီးသားမလို့ဒါပေမဲ့ message လို့ install မှာတိစိအရင်ဆုံး install လိုက်ပါအဲ့ဒီကဘီချိုင်းကျွန်တော် open ကိုနှိပ်ပါမယ်။ထောင်ညာလေးပေါ်လာတော့အနေနဲ့ဟုတ်ကဲ့ပါဒီကဝင်လိုက်ပြီဆိုတော့ဒီနေရာမှာနော်ယူနိုက်တက်ကင်းဒမ်းနဲ့အတက်ချူကနာလေးကိုနှိပ်ပြီးလိုက်ပါစာပြီးတော့ခဏတင်းဖြစ်နေပါပြီ။ဟုတ်ကဲ့တင်းရခဏပြီးပါပြီဆိုတော့ဒီကအင်တာနက်ဖွင့်ထားမလို့ကြောင်းရဝင်တာဖြစ်ပါလေ။အမှားလေးနဲ့ပေးပါ။ဟုတ်ကဲ့ဘီအန်ဒီအပေါ်က get later ဆိုတာထည့်နေထည့်ပြီးရနေပြီပါ။ဒီမှာမိစင်တို့တွေ့လာမှကြည့်ပြန်ဒီအပေါ်မှာပေါ့နော်။ကျွန်တော်ဒီစခင်ဘာပေါ်ကဒီညာဘက်ထောင်လေးမှာ VPN ဆိုတဲ့ဒီလေးကြောင့်လေးစာတာလေးနဲ့တူပေါ်လာပါတယ်။တဘောကတော့ကျွန်တော်ဒီ VPN ခံပြီးတော့နေဆိုတော့ကျွန်တော်ဒီမြန်မာ့ internet location ကိုပြန်လိုက်တာပါ။ United Kingdom UK London London ကအင်တာနက်ကိုပြောင်းပြီးတော့တောင်းလိုက်တာပါ။ဟုတ်ကဲ့။ကျွန်တော်ဒုတိယအဆင့်နေတဲ့ message တော့အရင်ဆုံး message တော့ဒီ VPN တောင်းပြီးဆိုတော့ဒီနေ့နေတဲ့ message တော့
tên thế cả sẽ tên theo ta còn đấy chẳng lúc thì cô nên xin chẳng lúc thì cô cần list của tao mà rồi đó vì biển khả năng về này mà mấy nhà đấy nhà cháu cô thì là gì thì cô cần list của tao vì là chú ấy thì tao clean lâu bây giờ mà sẽ bảo đấy ok đi list đó cô cần list của nó là bác thì sau đó chỉ ao xong là lúc mà chúng ta sẽ có trong khu bộ này nó first stop này install update này clear thì là anh em mà clear thì là của này là bác vì thì clear all thì là này clear is mà của chúng ta đi chủ đề sẽ chọn clear is của bên này bác clear all thì là mình này bác này ok này bên này bác ok ok hôm xin được bên trong này bác cái cô khám cho nó list tôi theo để bị đó quên làm học cho mà từ đầu bạn xem mà mình sẽ là đi là accept số đen nhà bác cả chỉ accept lấy lắc hàng bên này bác ok thì nhà má bây giờ đó thì people sản đi ra trên này bác cái gì mà bây giờ đó paper ya chin nei soin paper application down chin nei soin ya da paper yo paper lo ya lai ba okay tin ya ma chano ka phun bi dan phit de chwa chano atwet taw chano atwet taw install thal lo phu mu lo ba okay yin mai soin taw mya ma down na de soin install na de soin install lo lai ba thì khám bí bá đâu nhà mà bí à cũng chẳng đâu đi à nhà đâu này chẳng đi à xíu xíu tao nói nhà nào xong chẳng sang chỉ lại nhau clash of clan học cái đi nào thì nhà bác bây giờ nói thì à cũng chẳng ngán clash of clan của install nhà mà bí ok chơi bây giờ lấy ở xong thì chỉ chuẩn bị là mình sẽ nhận được chụp bài chế độ điện sinh hoạt đấy ok cho channel của subscribe nữa thì đây mình sẽ nhận được subscribe thì nên tham vi bộ mình đã nhận được mà đấy nhá ok alo mấy